အားလုံးပဲမင်္ဂလာပါရှင်။ Sherry ရဲ့ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့လဲ Sherry ကိုယ်တိုင်6နှစ်ကျော်အတွေ့အကြုံရှိတဲ့ကစားနည်းနဲ့ပတ်သက်ပြီးတော့ဒိုင်တွေကိုအနိုင်ယူတဲ့နည်းတွေကိုလာမျှဝေပေးရှင်လို့ပါ။ပြီးတော့ဒီနေ့လဲ Sherry ကအေးဆေးကစားပြသွားမှာမို့လို့ဖဲမစခင်မှာအရင်ဦးဆုံးဖဲခန်းကိုရွေးမယ်ရှင်။ Sherry အခုရွေးလိုက်တဲ့ဖဲခန်းကဖဲထွက်ထားတာမများသေးပါဘူးရှင်။အရင်ဦးဆုံး Sherry ကတော့အနီဖက်ကိုထိုးပါမယ်ရှင်။ဘာလို့လဲဆိုရင်တော့ Sherry ကအနီဖက်ကိုပိုကြိုက်တယ်။ပြီးတော့လဲစကောမှာကပင်ပေါင်ပုံစံလေးရှိတယ်ဆိုတော့အဲ့ဒါကြောင့်ပင်ပေါင်ပုံစံလိုမျိုးပဲအရင်ကစားသွားကြည့်မယ်ရှင်။ဖြည်းဖြည်းချင်းစီကစားသွားမယ်နော်။ဟုတ်ပြီ Sherry နဲ့တူတူကြည့်ရအောင်ရှင်။အပြားတစ်ပေါက်အနီ6ပေါက်ဟုတ်ပြီအနီ6ပေါက်ကွက်တိထွက်ပါတယ်နော်။ခုနက Sherry အနီဖက်ကိုထိုးပြီးသွားရင်အပေါ်ဖက်ကအကွက်ပေါက်တဲ့နေရာမှာလည်းထပ်ထိုးထားပါတယ်ရှင်။တကယ်လို့ Sherry ထိုးထားတဲ့ဖက်က6ပေါက်8ပေါက်နဲ့တန်းနိုင်သွားရင်တော့ဒီအကွက်နေရာမှာလဲ Sherry အမျက်ထက်ရပါတယ်နော်။ Sherry ကတော့အများကြီးတော့မထိုးပါဘူးရှင်။90 100လောက်ပဲထိုးပါတယ်နော်။6ပေါက်8ပေါက်မဟုတ်ရင်တော့မရပါဘူးရှင်။ဟုတ်ပြီ Sherry ခုထိုးထားတဲ့ဖဲကိုတစ်ချက်ကြည့်ရအောင်ရှင်။ဒီတစ်ခေါက်ကတော့ Sherry ကပေါက်တိတ်နဲ့ထိုင်ကင်းကိုလည်းထိုးထားပါတယ်နော်။ဖဲလေးစဖွင့်နေပါပြီရှင်။အပြား9ပေါက်အနီအပေါက်မရှိအပြာဖက်ကိုဆက်ဆွဲမယ်နော်အပြာ6ပေါက်အနီကိုလည်းဆက်ဆွဲပါတယ်ရှင်အနီလည်း6ပေါက်ဟုတ်ပြီဒီတစ်ခေါက်ကတော့ထိုင်ကင်းကြပါတယ်ရှင်ထိုင်ကင်းကတော့အားလုံးသိပြီးသားအတိုင်းပါပဲနော်ရှစ်စရော်ပါတယ်ရှင်နောက်ဆက်မှာလဲ Sherry ကတော့ဒီစကောအတိုင်းပဲဖြည်းဖြည်းချင်းကစားသွားအောင်မယ်ရှင်စကောမှကြည့်ရတဲ့လောက်ဆိုရင်လည်းအရန်လောစရာမလိုဘူးလို့ထင်ပါတယ်ဒီအခန်းကဖဲထွက်ထားတာမများသေးတာကြောင့်တတိလေးနဲ့ကစားဖို့တော့လိုပါတယ်ရှင်ဖဲကအရှိန်မရွေးပြောင်းတက်လို့ပါနော်ဒီတစ်ခေါက်လဲ Sherry နဲ့တူတူဖဲဖွင့်တာကိုကြည့်ရအောင်ရှင်ဖဲစဖွင့်နေပါပြီနော်အပြား9ပေါက်အနီအပေါက်မရှိအနီဖက်ကိုဆက်ဆွဲပါတယ်နော်ဟုတ်ပြီဒီတစ်ခေါက်ကတော့အပြား9ပေါက်နဲ့နိုင်ပါတယ်ရှင်အနီဖက်ကတော့ခုဖဲရှိပါတယ်နော်ဒါပေမဲ့ Sherry မထိုးလိုက်ပါဘူးရှင်နောက်ထပ်ဆက်သွားမယ်နော်ဒီတစ်ခေါက်လဲ Sherry ကတော့အနီဖက်ကိုပဲကြိုက်ပါတယ်ရှင်အဲ့ဒါကြောင့်အနီဖက်ကိုပဲပြန်ထိုးထားပါတယ်နော်ထိုင်ကိန်းနဲ့ပေါင်းတင်းကိုလည်းထပ်ထိုးထားပါတယ်ရှင်ဖဲပုံစံအတိုင်းလေးပဲဆက်ကစားသွားအောင်မယ်နော်ဒီနေ့ Sherry ရွေးထားတဲ့ဖဲခန်းကလှတယ်လို့ပြောရမယ်ရှင်ဖဲနောက်လိုက်ဖို့လည်းအရန်လွယ်ပါတယ်Sherry ထင်ကတော့ဒီပွဲပြီးအောင်ထိကစားမယ်ဆိုရင်တော့အမျက်ကောင်းကောင်းရမယ်လို့ Sherry ထင်ပါတယ်ရှင်ဒါပေမဲ့ Sherry ကတော့အတော်တင်းလောက်ပဲကစားသွားမယ်နော် Sherry ထိုးထားတဲ့ဖဲကိုတစ်ချက်ပြန်ကြည့်ကြရအောင်နော်ဟုတ်ပြီဒီတစ်ခေါက်လဲရှောက်ပေါင်းနဲ့ထိုင်ကိန်းထက်ရပါတယ်ရှင်ဒီတစ်ခေါက်လဲ Sherry ကတော့အမျက်ထက်ရပါတယ်နော်ပြီးတော့ဖဲကစားတဲ့ချိန်မှာဆိုရင် Sherry ရဲ့အကြိုက်ဆုံးချက်ကတော့ကိုထင်ထားတဲ့အတိုင်းဖဲကတီးတီးကြကြထွက်လာတဲ့ချိန်မှာဆိုရင်စိတ်လှုပ်ရှားပြီးတော့မှပျော်ဖို့လည်းအရန်ကောင်းပါတယ်ရှင်အကူတို့ရောဖဲကစားတဲ့ချိန်မှာဆိုရင်ဘယ်လိုအခိုက်အတန့်တွေကိုအကြိုက်ဆုံးဖြစ်လဲရှင် Sherry ရဲ့ comment အောက်မှာပြောသွားပေးလို့ရပါတယ်နော်ကဲ Sherry ထိုးထားတဲ့ဖဲကိုတစ်ချက်ပြန်သွားကြည့်ကြရအောင်ရှင်ခုနတိုင်းပါပဲနော်ပေါက်တိတ်နဲ့ထိုင်းကင်းကိုလည်းထပ်ထိုးထားပါတယ်ရှင်အပြာအပေါက်မရှိအနီကတော့6ပေါက်ဟုတ်ပြီအပြာဖက်ကိုဆက်ဆွဲပါတယ်ရှင်ဟုတ်ပြီဒီတစ်ခေါက်ကတော့အပြာ9ပေါက်နဲ့နိုင်ပါတယ်နော်ဒါပေမဲ့ခုလေးရှိပါသေးတယ်ရှင် Sherry ကတော့မထိုးလိုက်ပါဘူးနော်ဘခလဖဲကင်းကကစားရတာလွယ်တဲ့ဂိမ်းတစ်ခုပါဒါပေမဲ့ဒီကစားပွဲထဲမှာကြာနေနိုင်ဖို့ကစီကန်းနဲ့တတိရှိဖို့လိုပါတယ်ရှင်ကစားလို့လွယ်တယ်ဆိုပေမဲ့လူတိုင်းကတော့ကစားတတ်မယ်လို့မဆိုလိုပါဘူးရှင်အောင်မြင်သွားတဲ့ကစားသမားတွေကအနိုင်များလို့မဟုတ်ပါဘူးနော်ကိုယ့်ရဲ့စိတ်ကိုအကောင်းဆုံးထိန်းချုပ်နိုင်တဲ့သူတွေပါရှင်ကိုယ့်စိတ်ကိုထိန်းချုပ်နိုင်ရင်တော့ဂိမ်းကိုလည်းထိန်းချုပ်နိုင်မှာပါရှင်ကဲ Sherry ထိုးထားတဲ့ဖဲကိုတစ်ချက်ပြန်သွားကြည့်မယ်နော်ဖဲစားဖွင့်နေပါပြီရှင်အပြား8ပေါက်အနီ9ပေါက်
ဟုတ်ပြီဒီတစ်ခေါက်ကတော့အနီ6ပေါင်းနဲ့ထပ်နိုင်ပါတယ်ရှင်ပေါက်တိတ်လည်းရပါတယ်နော်ရှေ့ဆက်ကြရအောင်နော်စကောမှာကြည့်ရတဲ့လောက်ဆိုရင်ရှယ်ရီကတော့အပြာဖက်ကိုပိုကြိုက်ပါတယ်ရှင်အဲ့ဒါကြောင့်အပြာဖက်ကို3000ထိုးထားပါတယ်နော်ထိုင်းကိန်းနဲ့ပေါက်တိတ်ကိုလည်းထိုးထားပါတယ်ရှင်ဒီတစ်ခေါက်လည်းရှယ်ရီနဲ့တူတူဖဲဖွင့်တာကိုကြည့်ပေးပါအောင်နော်ဖဲစားဖွင့်နေပါပြီရှင်အပြာ10ပေါက်အနီ1ပေါက်ဟုတ်ပြီဒီတစ်ခေါက်လဲရှယ်ရီကတော့အမျက်ထက်ရပါတယ်ရှင်ပေါက်တိတ်နေရာမှာလည်းထက်ရပါတယ်နော်ဒီနေ့ကတော့ရှယ်ရီအတွက်အရန်ကောင်းတဲ့ကစားပွဲဖြစ်တယ်လို့ရှယ်ရီထင်ပါတယ်ရှင်ဖဲကစလာကြတဲ့ကနေအခုချိန်ထိကောင်းနေတော့မှာပဲနော်စကောမှာလည်းရှင်းရှင်းလေးမြင်ရတယ်စိတ်အေးလက်အေးနဲ့လည်းကစားလို့ရတဲ့အတွက်တကယ်ပျော်စရာကောင်းပါတယ်ရှင်ကိုကစားတဲ့ချိန်မှာဆိုရင်စိတ်အလိုအတိုင်းမလုပ်ရင်တော့ရလက်တွေကအမြဲကောင်းလို့ရှိပါတယ်ရှင်အဲ့ဒါကြောင့်အကိုတို့ဂိမ်းကစားတဲ့ချိန်မှာဆိုရင်စိတ်အေးလေးထားပြီးတော့မှတတိလေးနဲ့ကစားတော့ကြည့်ပါနော်ရှယ်ရီထိုးထားတဲ့ဖဲကိုပြန်ကြည့်ကြရအောင်နော်အပြာ1ပေါက်အနီ6ပေါက်ဟုတ်ပြီဒီတစ်ခေါက်လဲရှယ်ရီကတော့ပေါက်တိတ်နေရာမှာလဲရတယ်6ပေါက်နဲ့လဲထပ်နိုင်ပါတယ်ရှင်ဒီနေ့ကတော့ရှယ်ရီလဲအမြဲရနေပြီဆိုတော့ဒီလောက်နဲ့ပဲရက်လိုက်အောင်မယ်ရှင်နောက်မှထပ်တွေ့ကြမယ်နော်